ရှမ်းပြည်နယ်မြောက်ပိုင်းနမ်တူမြို့နယ်နားဆိုင်ကျေးရွာမှာနှစ်ဖက်စစ်ကြောင်းတွေလှုပ်ရှားနေတာကြောင့်အဲ့ဒီကျေးရွာကရွာသားတွေမကြာခဏစစ်ဘေးတိမ်းရှောင်နေရပြီးစာဝတ်နေရေးလည်းအခက်အခဲတွေ့နေရပါတယ်ခွန်စောဦးသတင်းပေးပို့ထားပါတယ်ရှင်နမ်တူမြို့နယ်နားဆိုင်ကျေးရွာနီးမှာပြီးခဲ့တဲ့မေလ22ရက်နေ့ကအစိုးရတပ်နဲ့တီရန်တန်တွေတပ်တွေတိုက်ပွဲဖြစ်ပွားခဲ့ပါတယ်လက်ရှိချိန်ဒီလည်းကျေးရွာနီးတစ်ဝိုက်မှာနှစ်ဖက်စစ်ကြောင်းတွေလှုပ်ရှားနေတာကြောင့်တိုက်ပွဲတွေထပ်မံဖြစ်ပွားမှာကိုရွာသားတွေကစိုးရိမ်ပြီးစစ်နယ်ဝေးရကိုမကြာခဏတိမ်းရှောင်နေရလို့စာဝတ်နေရေးတွေလည်းအခက်အခဲတွေ့နေပါတယ်25လပိုင်းတော့ကလည်းကျွန်တော်ရွာမှာတိုက်ပွဲဖြစ်တယ်တစ်ခါထွက်ပြေးရတယ်နောက်ကျွန်တော်ဒီနေ့ရက်6လမှာလည်းတစ်ခါထွက်ပြေးရတယ်နောက်မနေ့က5ရက်ည7နာရီလည်းတစ်ခါထွက်ပြေးရတယ်ဘာကြောင့်လဲဆိုကျွန်တော်တို့ရွာမှာဟိုကလောင်အဖွဲ့ရှိလည်းရှိတယ်နောက်ရှိကြောင်းတွေလည်းရှိတယ်အခုဒါကြောင့်လည်းကျွန်တော်ကြောက်လန့်ပြီးတော့ထွက်ပြေးရတယ်ထွက်ပြေးနေရတဲ့ဟာ6 9ရက်လောက်ရှိပြီဘာအလိုလဲမလို့ရဘူးအခုငွေရေးသေးသေးတချို့ကကြပြားမှမရှိတော့ဘူးကြပြားမှလည်းမပါရဘူးပြန်ပြီးဖြစ်နေတယ်အခက်ခဲတော့အများကြီးရှိတယ်ကြီးရွာတွေရဲ့အလီးတစ်ဝိုက်မှာတိုက်ပွဲတွေဖြစ်ပွားတဲ့ဆိုရင်အဓိကဒုက္ခရောက်တာအပြစ်မဲ့ပြည်သူတွေကဖြစ်ပါတယ်အခုလဲတောင်ယာစိုက်ပျိုးရေးဖြစ်တာကြောင့်အခုယာဒီမာမစိုက်ပျိုးရေးလုပ်ငန်းမလုပ်ရရင်နောင်လာမဲ့တစ်နှစ်ပတ်လုံးမိသားစုစားဝတ်နေရေးအခက်တွေ့သွားနိုင်တယ်လို့စစ်ဘေးတိမ်းရှောင်နေသူတွေကဆိုပါတယ်။ကျောင်းဖူတွေပါတယ်လည်းမဆိုင်ရအောင်အခုကြတော့ဟိုမှာတချို့တွေကြတော့ဘာမှမရှိကြဘူးလူများစီမှာငွေတိုးတွေတော့စပားတွေစာနေပါတယ်ကျောင်းဖူမျိုးတွေအဲ့လိုမျိုးယူတာဒီနေ့မဆိုင်ရရင်နောက်နေ့ကြတော့လည်းအဆင်မပြေတော့လုံးဝဒီနေ့အကေရဒီနေ့မဆိုင်ဖြစ်ပြီးဆိုတော့နောက်တော့ငတ်ပြောင်းမယ်တခြားငွေတို့ယူတယ်ကြောင်မူတို့ယူတယ်မဆိုင်ရင်ဟိုနောက်နေ့ကတခြားကိုနဆပြီးမယ်နဆထုံးဆပြီးဖြစ်သွားမယ်ဒါအပြင်နားဆိုင်ကျွာကကျောင်းသူကျောင်းသားတရာကျော်ကလည်းစာပေမတင်ကြရဘူးဖြစ်နေပါတယ်နားဆိုင်ကျွာမှာစစ်ပွဲဖြစ်လို့ဒီကပေါ်ထားတယ်ကျောင်းတက်လားဘယ်နှတန်းလဲဘယ်နှတန်းချက်ဘာမှတက်တာလဲကျောင်းနေရာရောဖွင့်ထားလားပိတ်ထားလားပိတ်ထားရင်ဘယ်သူတက်ရဲကျောင်းမှာကျောင်းသားဘယ်နှစ်ယောက်လောက်ရှိလဲအားလုံးခက်မှန်းကြည့်ပါဦးနားဆိုင်ကျေးရွာကစစ်ဘေးတိမ်းရှောင်နေသူတွေကတော့အေးချမ်းစွာနေထိုင်နိုင်ဖို့ပဲမျှော်လင့်နေကြပါတယ်ကျွန်တော်ခွန်စောဦးပါ